Okay, ဒီကခန်းကားနေနဲ့ mobile phone မှာ small pet thing ရဲ့စိတ်ပိုင်းမျိုးလေ့လာကြည့်မှာပေါ့နော် mobile phone မှာအဲသုံးတဲ့စိတ်ပိုင်းတွေတော်တော်များများဟာ surface snd လို့ခေါ်တာပေါ့နော် surface mount device တွေဖြစ်ပါတယ် surface mount device ဆိုတာကသူ့မှာလို့ခဲစော်ရတဲ့ပင်ကြီးတွေလို့မပါတော့ရင်ခဲစော်ရတဲ့အပေါက်တွေဖောက်အပေါက်တွေအားနေမှာထည့်ပြီးခဲစော်ရတဲ့နည်းပညာကို through hole လို့ခေါ်တာပေါ့နော်အခုက through hole မဟုတ်တော့ဘူးဘာတွေဖြစ်လာရေတုံး surface mount တွေဖြစ်လာအဲ့တော့ခဲစော်တဲ့ပင်တွေကပင်တွေတိုင်းမရှိတော့ဘဲနဲ့ဘောလေးတွေပဲဖြစ်တော့တာပေါ့နော် BGA လို့ခေါ်ရပါတယ် Ball Grid Array လို့ခေါ်ရတယ် BGA လေးတွေဖြစ်လာတယ်ဒီ SND Surface Mount Device တွေက BGA ပေါ့နော် BGA ပင် BGA တွေနဲ့ပဲအလုပ်လုပ်တယ်အဲ့ဒီကမ်းမှာလေ့လာမယ့်အရာတွေက Boost Coin, Coin, နော် Capacitor Capacitor မှာနောက်တဲ့၃မျိုးခွဲပါသေးတယ် NAN Electrolytic Capacitor ရဲ့ Electrolytic Capacitor နောက် Network Capacitor နောက်ပြီးတော့ Coupler နောက် Diode Diode မှာ၄မျိုးရှိတယ်rectifier diode light emitter diode signal diode photo diode အဲ့တော့ regulator ရှိတယ်အဲ့ regulator သင်ရမယ်နော် resistor resistor မှာ chip resistor network resistor ဟုတ်ပြီ transistor ပေါ့နော်ကဲ boost coin အကြောင်းပြောအောင် boost coin ကတခြား UU coin တွေတော့နည်းငယ်ပိုကြီးရဲ့ပြီးတော့သူကအနက်ရောင်နဲ့ရှိတယ်သူက button clock ကြီးကြီးနဲ့ပိုတူတယ်ပေါ့နော်သူရဲ့အဓိကလုပ်ငန်းစာဝန်ရပါလေသတော့လစ်စီကားတန်ကိုတိုးမြင့်ဖို့ဖြစ်တယ် boost BUSD ပြီးတော့ booster နဲ့တူတော့နော် booster ကားတန်ကိုမြင့်ပေးမှာအဲ့ဒီ boost coin ပျက်စီးမယ်ဆိုရင်တော့လဲပေးအောင်ပေါ့နော်ဒါတော့ရိုးရိုး coin ဒီ coin တွေကတော့ကျွန်တော်တို့ mobile phone ရဲ့ session တိုင်းမှာတွေ့ရတယ် power session တွေမှာလည်းတွေ့ရတယ် network session တွေမှာလည်းတွေ့ရတယ်ပုံစံမျိုးမျိုးလေးရှိတယ်ရွယ်စားမျိုးမျိုးရှိတယ်ဒါရောင်တစ်မျိုးနဲ့တွေ့နိုင်တယ်တစ်မျိုးကနှစ်ရောင်တစ်မျိုးကအဖြူရောင်ပေါ့နော်ဘယ်လိုများအပြာရောင်နဲ့အဖြူရောင်coin ရဲ့အတွင်းကိုကျင်းညိုးလေးနဲ့ရစ်ပတ်ထားတယ်။ coin ကဆိုတော့လစ်စီချောင်း current နဲ့ voltage တွေကို filter လုပ်ပြီးတော့ short ချပေးတယ်။ current နဲ့ voltage ကို filter လုပ်ပြီးတော့ short ချပေးတယ်။ဒါ coin ရဲ့လုပ်ငန်းဆောင်တာပါ။ဟော capacitor capacitor မှာ၃မျိုးရှိတယ်။ဒါ nan electrolytic capacitor ဆိုရင် wifi session တော်ရင်းမှာတွေ့ရတယ်။ chip resistor တော့ပိုကြီးတယ်။ပိုမြင့်တယ်ပေါ့နော်။ဒါမိခိုးရောင်ဝါရောင်ညိုအောင်ရှိတယ်။အော်ဖုန်ငုတ်တွေမန်ငုတ်တွေတော့မပါဘူးအဲဒီကပ်စီတာတွေကကျွန်တော်တို့ကDC current တွေကိုစစ်ထုတ်ပေးတယ် electrolytic capacitor သူလည်း mobile phone ရဲ့ session တော်များမှာပါတာပဲ nan electrolytic capacitor ရဲ့ရွယ်စားပိုကြီးတယ်အရောင်တစ်မျိုးရှိပြီးတော့တစ်မျိုးကလေမောင်ရောင်တော့တစ်မျိုးကညိုရောင်အဲဒါကတော့အနက်ရောင်မှာအဖြူရောင်အစင်းပါတာတွေအစင်းပါတဲ့ဘက်ဒီ positive ဖြစ်ပြီးတော့မပါတဲ့ဘက်က negative ဖြစ်တယ်သူကတော့ listed current နဲ့ filter လုပ်ပြီးအောင်လာမျိုး store လုပ်ပြီးတင်ဆက်ထားနိုင်တယ်။ electrolytic capacitor အော် network capacitor wire မှာ session တော်များမှာတွေ့ရတယ်။ဒီ network capacitor တွေကို nan electrolytic capacitor နှစ်မျိုးတစ်ပိုရောပြီးတော့ပြုလုပ်ထားတယ်။နောက် coupler သူလည်း network session ပိုင်းမှာတွေ့ရတယ်။တခါတည်းမှာ net ရောင်တဲ့တခါတည်းမှာအဖြူရောင်ဖြူတဲ့အတွင်းဘက်ကိုကွေးဝင်နေတဲ့ pin 6 pin ပါတယ်။အဲ coupler သူကတော့သူ့ရဲ့လုပ်ငန်းဆောင်ဝင်က network ကို filter လုပ်ပေးတယ်အဲကူပလာပျက်စီးမယ်ဆိုရင်တော့ network မိမှာမဟုတ်တော့ဘူး။အဲ့တော့ diode ဟိုဝိုင်းပေါ်မှာအသုံးပြုတဲ့ diode ၄မျိုးရှိတယ်။ rectifier diode အနက်ရောင်ရှိတယ်။ AC ကနေ AC ကားတန်းကို DC ပြောင်းပေးတယ်။ direction တစ်ဖက်ထဲကိုပဲဥတည်သွားတယ်။ကားတန်းကိုပြောင်းပြန်မသွားသေးဘူး။LED ဆိုတာ light emitted diode အလင်းထုတ်ပေးတဲ့ diode ပါ။ဖီယောင်ဝါယောင်ဖိဖိနဲ့တွေ့ရပြီးတော့လင်းနေထုတ်ပေးတယ်ဒါသူ့ရဲ့သင်္ကေတာနောက်ကသူ့ရဲ့ပုံဟိုပစ္စည်းပုံစံစီနာဒိုင်ယိုစီနာဒိုင်ယိုတွေကိုချက်ချင်းဆက်ရှင်ပိုင်းမှာတွေ့ရတယ်အဲဖီတာလုပ်ပြီးတော့ကားတန်းတွေကိုအနည်းဆုံးနဲ့ဆက်လက်ဖြတ်သွင်းခွင့်ပြုတယ်စီနာဒိုင်ယိုတွေဟာဘိုက်ဗိုတေးရဂူလေတာအနေနဲ့လုပ်တယ်စီနာဒိုင်ယိုတွေကိုလည်းကျွန်တော်တို့ဖစ်ကပ်စီတာတွေလို့ဝက်4 4 6 4 8 4အစားတစ်ဖြင့်ရှိတယ်ဒါဇီနာဒိုင်ယိုရဲ့မြင်ရတဲ့ပုံမှန်သဏ္ဍာန်ပုံဒါကတော့သင်္ကေတဖိုတိုဒိုင်ယိုဖိုတိုဒိုင်ယိုကဆိုတော့နေရောင်ရောင်ကြီးတွေကိုဖမ်းဖို့ပေါ့နော်ဖမ်းဖို့ကပ်ချာလုပ်ဖို့ဒါကြောင့်သူ့ကကျတော့မြားတွေကအတွင်းကိုပြန်ဝင်ပြရတယ်ဒါကကျွန်တော်တို့ဒီဖိုတိုဒိုင်ယိုတွေရဲ့ပုံနေနောက်ရဂူလေတာရဂူလေတာတွေလည်းဖုန်းရဲ့ session တိုင်းမှာတွေ့ရတယ်နေရောင်ပုံသဏ္ဍာန်နေရောင်ဖြူတော့ပင်က5ချောင်းတောင်မှ6ချောင်းပါတယ်တလေကားရနေဖစ်တာလုပ်ပြီးတော့ voltage တွေကိုထိန်းချုပ်တယ်ဒါ regulator တွေရဲ့ပုံတွေပါဒါ resistor resistor မှာနှစ်မျိုးရှိတယ် chip resistor chip resistor ကိုလည်း wifi session တိုင်းမှာတွေ့ရတယ်
နဲ့ရောင်လို့အများဆုံးတွေ့ရပြီးတော့တခါတရံမှာတော့ကျွန်တော်အပြာရောင်ဆေးရောင်နေနေရှိနေတတ်တယ်။စာကိတ်ပေါ်မှာ register လေးတွေဟာအသေးငယ်ဆုံးစိတ်ပိုင်းတွေဖြစ်တယ်။ lysis စီကြောင်းကိုယောပါသိပြီးတော့ခုခံပြီးတော့ရှေ့ကိုဆက်လက်ပြီးတော့ဖြစ်တန်းတွင်ပြူတယ်။ Now register wife ရဲ့စစ်ချိန်တိုင်းမှာတွေ့ရတယ်။ chip sister တွေပေါင်းပြီးတော့လှုပ်ထားတယ်။ on transistor transistor ကိုလည်း wife ရဲ့စစ်ချိန်တိုင်းမှာမြင်တွေ့ရတယ်။နက်ရောင်နဲ့ရှိပြီးတော့ပင်အား3ခုပါတယ်။ထွက်နေတဲ့ပင်3ခုက base တပင်က base တပင်က emitter တပင်က collector BEC လို့ခေါ်တာပေါ့နော်။ base emitter collector ဒီမျိုး3ပင်နဲ့ဒီလိုမျိုးနေရာ3ခုဆိုရင်တော့ transistor လို့သိရမယ်။ Okay နောက်တစ်ဗီဒီယိုသင်ခန်းစာကြရင်တော့ wifi ရဲ့ session နဲ့ pipe တွေအကြောင်းကိုလေ့လာကြတာပေါ့။ Okay နော်။